할렐루야. 여러분과 이렇게 만나 뵌 것이 한 10여 년이 넘은 것 같습니다. 또 우리 목사님 고장남 목사님이 한번 방문을 초청했는데도 또 코로나라는 또 장막이 세서 참석을 못했다가 이번에 간신히 참석했습니다. 이제는 소인어 디 시아로시오 크나크나 역해피메레 디 코로나 바이러스 자고 쿠말라나이나 연자도 피바레 쿠마 역시라라 피바레. 옛날로 돌아가면 97년도, 98년도 이 깔레미아에서 또 고장남 목사님과 세미나와 부흥 집회, 의료 봉사 여러 가지를 시작했었습니다. 이제는 소인 1999, 1998 လောက်ကနေ စပြီးတော့ 디 시아로네 두두 디 클레미오만 내비တော့ ကျွန်တော်တို့ လောအားပေးတွေ စတင် လှုပ်ဆောင်ခဲ့တာ ဖြစ်ပါတယ်. 여러분이 은혜스러운 찬양을 많이 했는데 오늘이 한국어로 말하면은 명절, 민속 명절 날입니다. ကျွန်တော်တို့ဒီမှာပေါ့နော် 지만국의 신이 အများကြီး တွေ့ရတဲ့အတွက်လည်း အယံဝမ်းသာပါတယ်. 모든 사람이 가족과 함께 모이는데 저는 미얀마에 가족들이 있어서 이렇게 미얀마로 찾아왔습니다. 네, ကျွန်တော်ကတော့ဒီကိုရီးယားမှာပေါ့နော် အခုလိုမျိုးဒီမိသားစုတွေအများကြီးနဲ့အခုလိုမျိုးဆုံတွေ့တဲ့ကဲ့သို့အခုလိုဒီမှာရှိတဲ့မိသားစုတွေအားလုံးနဲ့လည်းဆုံတွေ့ရတဲ့အတွက်ကိုအယံဝမ်းသာပါတယ်. 30여 년 전부터 미얀마 부타오나 양군의 고아원에 있는 자식들로 이렇게 서울 아빠와 자식들로 이렇게 만남을 갖다 보니까 우리 한국에 있는 자식들보다도 미얀마 자식들이 아빠를 찾아서 이렇게 찾아왔습니다. 네, ကျွန်တော်ကတော့ဒီမှာပေါ့နော်ရန်ကုန်မှာရှိတဲ့မိဘမဲ့သူတွေကလေးတွေကိုပေါ့နော်ဒီပူရာဦးမှာရှိတဲ့မိဘမဲ့ကလေးတွေဒီမြန်မာနိုင်ငံမှာရှိပါတဲ့မိဘမဲ့ကလေးတွေအားလုံးကဒီပူရာဦးကအဘလာတယ်ဆိုလို့ဝမ်းသာပြီးတော့ဒီလိုမျိုးဒီမှာရှိတဲ့သူတွေကလည်းအယံဝမ်းသာပြီးဖိတ်ခေါ်တဲ့အတွက်အခုလိုမျိုးရောက်ရှိလာခြင်းဖြစ်ပါတယ်. 먼저 미얀마 자식들과 우리 한국 그 노래를 한번 불렀는데 내용은 아버지와 딸이라는 내용입니다. 네, ဒီမှာရှိရပေါ့နော်တမီးနှစ်ယောက်နဲ့အတူတူသူကသချင်းတစ်ပုဒ်ဖျားချီးမွမ်းချင်ပါတယ်။ဘာလဲဆိုတော့အဲ့သချင်းကတော့ပေါ့နော်ဒီအဖေနဲ့တမီးလို့အဓိပ္ပာယ်ရပါတယ်. 가사 내용을 설명하자면은 아버지가 저같이 지가 투병 생활하고 딸 하나 데리고 투병 생활을 하다가 딸이 커서 시집 가는 날 딸을 시집 가는 게 잘 돼서 빠이빠이 하지만은 좀 아쉬운 마음, 서글픈 마음의 노래고. 네, ဒီသချင်းရဲ့အကြောင်းအရာကိုလည်းငယ်ရှင်းပြရမယ်ဆိုရင်ပေါ့နော်ဒီအဖေကငငယ်လေးသူ့သမီးလေးကိုပေါ့နော်ငငယ်လေးကလေးကနေကြီးစုဆောင်းရှောက်လာခဲ့တယ်သမီးလေးကြီးလာတဲ့အခါမှာအိမ်တောင်ပြုတ်ပြီးတော့တွားရတော့မယ့်အချိန်မှာသူကဘိုင်းပိုင်လို့လုပ်ခဲ့ပေမဲ့သူ့ရဲ့စိတ်ထဲမှာတော့အယံဝမ်းနေခဲ့ရတယ်ဆိုတဲ့အကြောင်းအရာဖြစ်ပါတယ်. 딸이 커서 클 적에는 모르는데 막상 시집 가려고 보니까 아버지가 자기 잘 되라고 가르쳐 준 것이 이제 생각나서 헤어지는 그 내용입니다. 네, ဒီမှာတော့ဘောသူသမီးကြီးလာတဲ့အချိန်လက်ထပ်သွားတဲ့အချိန်ဒီသူသင်ပေးစရာတွေလည်းအများကြီးရှိသေးတယ်လို့သူစိတ်ထဲမှာထင်တဲ့အတွက်ဒီသရှင်အကြောင်းအရာကိုဆိုခြင်းဖြစ်ပါတယ်. 이제 딸들이 둘이 나와서 우리 노래 한번 부르고 제가 오늘 말씀을 증거하도록 하겠습니다. 네, သမီးနှစ်ယောက်ကိုဖိတ်ခေါ်ပြီးတော့ကျွန်တော်တို့အခုချိန်မှာသရှင်တစ်ပုဒ်ကိုသူဆိုမှာဖြစ်ပါတယ်. သမီးနှစ်ယောက်ကိုဆင်မောတက်လာကိုဖိတ်ခေါ်ပါတယ်. 이제 여러분이 미얀마 찬송을 들었어도 또 딸과 아버지 혼자 이렇게 헤어지는 이런 노래지만은 한번 마이크를 주고 넌 내려가 사진 좀 몇 장 찍어. 사진 좀 몇 장 찍으라고. 이쪽으로 양쪽으로. 성 키. 백뮤직 넣으라고. 내가 태어나서 두 번째로 배운 이름 아버지 가끔씩은 잊었다가 찾는 그 이름 우리 엄마 가슴을 아프게도 한 이름 그래 그래도 사랑하는
아버지 세상 독에 부딪혀 내 아기를 잃을 때 우리 집 앞에 마음을 내달고 마이크 올려. 힘을 내서 오라고, 진짜 찾아오라고 살살아 기다리던 아버지 내가 시집 가던 날 눈시울을 적시며 잘 살아라 하시는 아버지 사랑합니다 우리 아버지 내가 처음 너를 만났던 그날 아침은 산까치가 내가 왔다고 알려주었지. 너만 보면 온 가슴에서 모두 다 잃고 큰 세상을 간절하게 살았지. 한숨을 쌓듯이 강가에 뛰어온 사랑하는 딸아 내 딸아 중앙다리 걷듯이 힘없이 걸어온 사랑을 꼭 안고 살아라. 내가 시집 가던 날 살아도 못하네 아버지의 마음이었단다. 사랑한다 내 딸아 아무리 바빠도 얼굴 한번 봅시다. 만나서 사랑합시다. 사랑합니다. 가슴에 안고서 차렷 한개 딸이 커서 시집은 가고 아버지는 홀로 있을 때의 그 마음입니다. ကဲသမီးကတော့ဗောနော်ဒီအိမ်အောင်ကြပြီးထွက်သွားတဲ့အချိန်မှာတယောက်တည်းကြံနေခဲ့တဲ့အဖေရဲ့စိတ်ဖြစ်ပါတယ် 제가 이제 투병 생활하면서 딸 하나 키우고 시집 가는 날 그 내용과 그 가사가 똑같습니다. ကျွန်တော်တို့ဒီမှာဗောနော်သမီးကဒီကျွန်တော်တယောက်တည်းကြံခဲ့တဲ့အချိန်တယောက်တည်းအသက်တွေကြီးလာပြီးတယောက်တည်းအချိန်ကြံနေတဲ့အချိန်သမီးကလက်ထပ်သွားတဲ့အချိန်တယောက်တည်းကြံနေခဲ့တဲ့စာသားပဲဖြစ်ပါတယ် 오늘 말씀은 제목은 우리 기도하는 사람이 되자는 주제입니다. ကျွန်တော်တို့ဒီနေ့ပြောပြသွားခြင်းတဲ့အကြောင်းအရာကတော့ဗောနော်ဒီဆူတောင်းတဲ့သူတွေရဲ့အားသာချက်ပဲဖြစ်ပါတယ် 성경 말씀은 창세기 15장 6절을 주제로 해서 1절서부터 나오는 거예요. 6절을 주제로 해서 말씀입니다. ဒီတမန်ကျမ်းစာကိုဖတ်ရမယ်ဆိုရင်ဗောနော်ကပ္ပဦးကျမ်းအခန်းကြီး15အငယ် 창세기 15장 6절. 네.ကပ္ပဦးကျမ်းအခန်းကြီး15အငယ်6မှာရှိတဲ့အကြောင်းအရာပဲဖြစ်ပါတယ်တွေ့မယ်ဆိုရင်အားလုံးတူတူတစ်ခေါက်လောက်ဖတ်ရအောင် 네가 읽어봐. 네가 읽어줘. အဲဆိုရင်ကျွန်တော်ခဏဖတ်ပြပါမယ်ကပ္ပဦးကျမ်းအခန်းကြီး15ပိုင်းငယ်6မှာရှိတာဆိုရင်အာဗြဟံသည်ထာဝရဘုရားကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏လို့ပြောထားပါတယ် 여러분도 그렇고 저도 그렇고 우리가 배워온 성경을 쭉 보면 그 하나님 말씀이라고 하면서 내용에는 많은 사람들의 얘기로 가득 차 있습니다. 네, ကျွန်တော်တို့အခု
ကျွန်တော်တို့လေးလာနေတဲ့ခင်ဗျားတို့လေးလာနေတဲ့ဒီတမန်ကျမ်းစာမှာကြည့်မယ်ဆိုရင်ပေါ့နော်အကြောင်းအရာအားလုံးကိုကြည့်မယ်ဆိုရင်ဒီလူတွေရဲ့အကြောင်းအရာကိုပဲတွေ့ရမှာဖြစ်ပါတယ် 또 그 많은 사람들이 성경에 나와서 있는 사람들이 말하고 주고받는 게 거룩하고 아름다운 것이 아니고 자기는 세상과 그들과 다 싸우는 얘기들만 가득 차 있습니다. ကျမ်းစာထဲမှာပါတဲ့အကြောင်းအရာတွေဒီလူတွေရဲ့အကြောင်းအရာတွေကိုကြည့်မယ်ဆိုရင်ပေါ့နော်ဒီကျမ်းစာထဲမှာဘုရားခင်ရွေးနှုတ်တိုက်တဲ့သူတွေကအကောင်းဆုံးသူတွေပြည့်စုံနေတဲ့သူတွေမဟုတ်ဘဲနေပေါ့နော်ကျွန်တော်တို့လိုမျိုးပဲဒီမှာခက်သူတို့ရဲ့ဘဝတွေမှာတိုက်ပွဲဝင်နေပြီးတဲ့သူများဖြစ်တယ်ပေါ့နော်အဲ့ဒါဒီမို့လဲပြူသွားတဲ့အကြောင်းအရာသူတို့ဘယ်လိုမျိုးဟိုကောင်းမွန်လာတဲ့အကြောင်းဘုရားခင်ရဲ့ဂျေဇုကြောင့်ဘယ်လိုမျိုးဖြစ်ပေါ်လာတဲ့အကြောင်းတွေရေးထားတာဖြစ်ပါတယ် 그들이 거기서 싸우면서 한 사람 무너지기도 하고 한 사람 일어서기도 하는 그 싸움하는 내용이 주로 다 있습니다. ဒီမှာဆိုရင်ပေါ့နော်လဲကြသွားတဲ့သူတွေရှိတဲ့မှာဒီတိုက်ပွဲမှာဘဝရဲ့တိုက်ပွဲတွေမှာလဲကြသွားတဲ့အကြောင်းရရှိမယ်ဆိုရင်လည်းတယောက်နဲ့တယောက်ကထူပြီးတော့ဒီကျမ်းစာအများကိုဖတ်ရှုခြင်းအပြင်ပြန်လည်နှိုးထားလာနိုင်တဲ့အကြောင်းရဖြစ်ပါတယ် 제가 투병생활 7년을 하면서 성경을 보면서 무슨 답이 있을까 쏙 보니 계속 싸우고 이기고 그런 내용이었습니다. ကျွန်တော်ကဒီပေါ့နော်ဒီနေမကောင်းတဲ့အတွက်ကြောင့်9နှစ်လောက်ကြာဆေးရုံမှာတက်နေတဲ့အချိန်မှာဆိုရင်ပေါ့နော်ဒီတမန်ကျမ်းစာလမ်းမလျှောက်ပဲဖြစ်နေတဲ့အချိန်မှာတမန်ကျမ်းစာကိုပဲအများကြီးဖတ်နေရတဲ့အချိန်ဖြစ်ပါတယ်ဒီအချိန်မှာဆိုရင်ကျမ်းစာများကိုဖတ်ရှုတဲ့အခါမှာလည်းပေါ့နော်ဒီမှာတယောက်ဒီကျမ်းစာထဲမှာပါတဲ့သူတွေကဘဝရဲ့အခက်အခဲတွေကိုအများကြီးကြုံတွေ့ရတာမျိုးကိုတွေ့ရပါတယ် 거기서 중요하게 찾은 것은 끝에 이기는 사람은 바로 하나님을 만나는 사람이 이겼다는 것입니다. ဒီမှာဆိုရင်ပေါ့နော်ဒီအောင်နိုင်သူတွေဒီကျမ်းစာထဲမှာပါတဲ့အောင်နိုင်သူတွေကိုကြည့်လိုက်မယ်ဆိုရင်တော့ဘုရားသခင်ကိုတွေးရှိသွားတဲ့သူတွေကသာအောင်နိုင်တဲ့သူတွေဖြစ်လာတဲ့အကြောင်းဖြစ်ပါတယ် 그래서 제가 투병 생활 두 콩팥을 못 뜨고 폐결핵으로 뇌출혈 피를 토고 또 머리가 반쪽 내서 뇌출혈이 됐을 적에 그거 읽어 가를 적에 하나님을 만나는 사람이 바로 기도하는 사람이 하나님을 만나는 것을 제가 찾았습니다. ကျွန်တော်ကတော့ဒီဆေးရုံမှာပေါ့ကြောက်ကဲထုတ်တာတွေဒီTB ယောဂဒီသွေးအန်တာတွေဖြစ်ဒီခေါင်းမှာဆိုသွေးယိုစီးရတွေဖြစ်တဲ့အချိန်မှာသူဘုရားသခင်စီမှာဆူတောင်းရင်းနဲ့ပေါ့နော်ဒီအောင်နိုင်ခြင်းခွင့်ကိုပေးတယ်ပေါ့နော်ဘုရားသခင်နဲ့တွေ့ရှိလာတဲ့အချိန်တွေဖြစ်ပါတယ် 그들이 살아가면서 인생으로 우리와 똑같이 별 볼 일 없는 인생이지만 하나님을 만나서 그리고 힘을 있는 게 아니고 하나님으로부터 능력 기도의 응답을 받는 사람들이었습니다. ကျွန်တော်တို့ဒီလောကမှာရှိတဲ့သူတွေအတိုင်းပဲကျွန်တော်တို့ကအသက်ရှင်နေတာမျိုးမဟုတ်ပဲဒီကျမ်းစာထဲမှာဒီဖတ်ရှုမယ်ဆိုရင်ပေါ့နော်ကြည့်ရှုတဲ့သူတွေအားလုံးကဒီဖျားအောင်နိုင်ခြင်းတဲ့သူတွေကဒီမျိုးဆရာလိုမျိုးပေါ့နော်ဒီလိုခက်ခဲနေတဲ့သူတွေကြားထဲမှာအတူတူပဲမဟုတ်ပဲဘုရားသခင်ကိုတွေးရှိခြင်းအားဖြင့်ကျမ်းမာခြင်းတတ်တာခြင်းအရာအားလုံးကိုဘုရားသခင်ကပေးတယ်ဆိုတာသိရှိရပါတယ် 저도 투병생활 콩팥을 나쁘고 폐결핵으로 뇌출혈로 걷지도 못할 적에 하나님이 주시는 메시지의 말씀은 이사야서 55장 8절에서 11절 말씀이 저한테 주셨습니다. ဒီမှာပေါ့နော်ဆရာကြီးကအခုလိုမျိုးနေမကောင်းတဲ့အချိန်သူဆေးရုံမှာတက်နေတဲ့အချိန်မှာဒီလုံးဝလမ်းမလျှောက်မနိုင်ပဲရှိနေတဲ့အချိန်ကျမ်းစာတွေမှာဖတ်တဲ့အချိန်မှာဘုရားခင်သူ့ကိုစကားပြောတာကတော့ဟေရှာယနာဂတိကျမ်းတွေကကျမ်းစာများပဲဖြစ်ပါတယ် 그래서 이사야서 55장 8절 11절 말씀은 생각을 바꿔라. 네가 가지고 세상 사는 생각을 바꾸고 하나님이 가지고 있는 생각을 가져라는 것을 받아서 제가 7년 후에 일어설 수 있었습니다. ကျွန်တော်ပေါ့နော်ဒီကျွန်တော်ဘုရားခင်ဘာစကားပြောလဲဆိုဟေရှာယထဲမှာဘာစကားပြောလဲဆိုရင်အခန်းကြီး15ထဲမှာဆိုရင်ပေါ့ဒီဆရာကြီးကိုပြောတဲ့စကားကမင်းရဲ့စိတ်ကိုပြောင်းပါဆိုပြီးတော့သူ့ကိုစကားပြောပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီမှာသူဆေးရုံတက်နေရတဲ့အချိန်မှာပေါ့နော်သူစိတ်ထဲမှာအယမ်းခံစားရတယ်ပေါ့ခံစားရတဲ့အချိန်မှာသူဘုရားခင်ကိုကောင်းကောင်းမတွေ့နိုင်ပဲသူစိတ်ကိုပြောင်းမှသာလျှင်ဘုရားသခင်နဲ့တွေ့နိုင်မယ်ဆိုပြီးဘုရားခင်ကသူ့ကိုစကားပြောခြင်းဖြစ်ပါတယ် 지금도 그래서 그 가르침이 적혀 있는 것은 내가 즐기고 기쁘고 이 나이 먹어서 세상을 바라보고 즐겁게 살 수 있겠지만은 이 시간에는 미얀마에서 살아가는 자식들이 기다린다. 생각을 바꾸면 내 발길이 바꿔집니다. ကျွန်တော်တို့ဒီမှာဆိုရင်ပေါ့နော်ဒီဆရာကြီးရဲ့ဒီအတွေ့အတွေးပေါ့အားလုံးပြောင်းခဲ့တဲ့အတွက်ဘုရားခင်ကသူ့ကိုကျမ်းမာခြင်းနေပြီးတဲ့အတွက်ဒီမြန်မာနိုင်ငံမှာရှိတဲ့ဒီမှာသူအခုလိုမျိုးပေါ့နေမကောင်းမကျမ်းမာရာနေပြီးတော့သူ့ရဲ့စိတ်ကိုပြောင်းလဲတဲ့အခုမြန်မာနိုင်ငံကိုသူလာရှင်းနိုင်ခြင်းဖြစ်ပါတယ် 그래서 우리 성경을 다시 보면서 기도하는 사람의 내용을 보면은 그때부터 내가 기도하는 사람의 마음으로 바꾸어질 수 있도록 그 사람을 발자취를 따라야 됩니다.
ကျွန်တော်တို့ဒီပေါ့နော်ဒီကျမ်းစာထဲမှာဖတ်ကြည့်မယ်ဆိုရင်လည်းဒီကျမ်းစာမှာရှိတဲ့သူတွေအားလုံးကသူတို့ရဲ့စိတ်ကိုပြောင်းပြီးဘုရားသခင်စီမှာဘုရားသခင်ရဲ့ဘက်မှာလှည့်လိုက်တဲ့အခါမှာအောင်နိုင်တဲ့သူတွေဖြစ်တဲ့ကဲ့သို့ကျွန်တော်လည်းအဲ့လိုမျိုးသူတို့စီကနေပြန်လဲသင်ယူခြင်းအပြင်စစ်ကြောရဲ့စိတ်ကိုပြောင်းလဲခဲ့ခြင်းဖြစ်ပါတယ် 제가 그래서 그때 신앙생활을 지금까지 한 40여 년을 넘게 해왔는데 그래서 찾아다 보면 누군가 믿음의 조상 아브라함을 다시 기억하면 아브라함의 왜 믿음의 조상이 됐는가를 제가 찾아보았습니다. 네, ကျွန်တော်ကဒီလိုအခုလိုမျိုးပေါ့နော်ဘုရားသခင်ရဲ့ကျမ်းစာထဲမှာဖတ်ရှုခြင်းအပြင်ကျွန်တော်ကဘာကိုသွားပြီးသတိရလဲဆိုတော့အာဗြဟံကယုံကြည်ခြင်းရဲ့ဖခင်ဖြစ်တယ်ဆိုတော့ကျွန်တော်သတိရပါတယ်ဒါကြောင့်အာဗြဟံကဘာဖြစ်လို့ယုံကြည်ခြင်းရဲ့ဖခင်ဖြစ်နေတာလဲဆိုတဲ့အတွေ့ကိုကျွန်တော်ခေါင်းထဲမှာဝင်လာပါတယ် 기도하는 사람들은 내가 필요 없는 것을 기도를 하면은 하나님이 오케이 해서 들어주는 게 아니고 내가 기도를 하나님의 음성을 들을 수 있는 자세가 돼야 그게 하나님이 나한테 주는 음성입니다. 네, ကျွန်တော်တို့ကနော်ကျွန်တော်တို့ဒီမှာဆူတောင်းတဲ့အခါမှာကျွန်တော်တို့ကဒီကျွန်တော်ရဲ့ဒီလောဘအတွက်ပဲဘုရားသခင်ဒါပေးပါဆူတောင်းနေတယ်။ဆိုတော့ဘုရားသခင်ကအေးဟုတ်ပြီငါဒါပေးမယ်လို့မပြောပဲဘုရားသခင်ဘက်မှာပေါ့နော်ဒီဘုရားသခင်ရဲ့သူ့ရဲ့ဘုန်းတော်ထွင်ရှားဖို့အတွက်ဒါဖြစ်စေမယ်ဆိုရင်တော့သူကပေးမှာဖြစ်ပါတယ်။ 그저께 신학교에서 제가 말씀을 드렸지만은 이사야서 59장에 보면은 사람들이 저살나고 두 손 모아 눈물 흘리고 기도가 응답되지 않는다고 그럽니다. 네, ကျွန်တော်ကတော့ဒီဟိုဘက်ဖျားချောင်းမှာပေါ့ဒီကလေးငယ်တွေကိုသင်ကြားပေးတဲ့အခါမှာလည်းပြောထားခဲ့ပြီးပါဖြစ်ဖြစ်မယ်ဟေရှာယနာဂီကျမ်းခန်းကြီး59ထဲမှာဆိုရင်ပေါ့နော်ဒီဘုရားသခင်ရဲ့ဒီမှာဒီလူတွေကဘုရားသခင်ပေါ်မှာအရန်ဒီမျက်ရည်ကျပြီးဆူတောင်းတဲ့အရာတွေလည်းကျွန်တော်ပြောပြခဲ့ပါတယ် 금식하고 눈물을 흘리며 두 손을 들고 내 욕심 내가 필요한 것을 찾는다고 기도를 하는데 그것은 내 욕심이고 하나님이 보시기에 보내는 그 두 손에는 죄가 가득 차서 담이 맞췄습니다. 그래서 죄를 회개해야 하나님이 다시 보신다고 59장에서 말씀하셨습니다. သူတို့အဲ့မှာဆူတောင်းတဲ့အချိန်မှာပေါ့နော်ဒီမှာသူတို့ဆူတောင်းတဲ့အခါသူတို့ရဲ့ဆူတောင်းချက်တွေကပေါ့သူတို့ရဲ့လောဘအတွက်သာဖြစ်နေပြီးတော့ဘုရားခင်ထံမှာသူတို့ဘလောက်ပဲဆူတောင်းကြတာမရတဲ့အခါမှာနောက်ဆုံးသူတို့ကဘလို့ဒီလိုပြန်လဲဆင်ခြင်ပြီးတော့အခါမှာပေါ့နော်တရားတွေကငါရဲ့လောဘအတွက်သာဖြစ်တယ်ဆိုပြီးသူတို့ရဲ့အတွေ့အကြုံမှာဝင်လာပြီးတော့ဒီအတွေ့အကြုံကိုရပ်တန့်ပြီးတော့ဘုရားခင်ဘက်မှာဒါကဒါငါဘုရားခင်စီမှာတကယ်ဆူတောင်းရမှာပါလားဆိုပြီးသူတို့သိလာခဲ့တယ် 세상에 즐겨 찾고 맛있는 거 먹고 돈 찾아오고 권력 찾아오고 여자 좋으는 그들에게 하나님이 내 손이 짧아서 내 귀가 어두워서 내 목소리를 안 들은 건 아니다. 네가 회개하라고 그랬습니다. 네, ကျွန်တော်တို့ဒီမှာပေါ့နော်ဒီမှာဆိုရင်ဘယ်လိုပြောမလဲဒီကကျွန်တော်တို့ဒီမှာကျွန်တော်ဒီလောကမှာနေထိုင်တဲ့အခါမှာပေါ့နော်ငွေကြိုက်တဲ့သူတွေရှိတယ်ဒီဘယ်လိုခေါ်မလဲအမျိုးသမီးကြိုက်တဲ့သူတွေရှိရပေါ့နော်အဲ့လိုမျိုးကြိုက်တဲ့သူတွေကဘုရားသူတို့ကသူတို့ရဲ့လောဘအတွက်ပဲဘုရားသခင်စီမှာဆူတောင်းတာဘုရားသခင်ကဘာပြောလဲဆိုရင်ဒီလိုမျိုးဆူတောင်းချက်တွေကငါမပေးနိုင်ဘာလို့ဆိုတော့မပေးငါမင်းတို့ဆူတောင်းချက်တွေကမင်းတို့ရဲ့လောဘအတွက်သာဖြစ်တယ်ငါဘုရားကနားကန်းနေတဲ့ဘုရားမဟုတ်ဘူးလက်တူနေတဲ့ဘုရားမဟုတ်ဘူးဒါတွေကမင်းရဲ့အမှားကြောင့်သာဖြစ်တယ်ဆိုပြီးပြောပြပါတယ် 아브라함의 믿음의 조상이라고 그래서 우리가 일컬었는데 왜 그가 믿음의 조상인가를 제가 유심히 보았습니다. ကျွန်တော်ကဒီမှာအာဗြဟံကပေါ့နော်ကျွန်တော်တို့ကလူတွေအားလုံးကအာဗြဟံကိုယုံကြည်ခြင်းရဲ့ဖခင်လို့သာပြောနေပေမဲ့ကျွန်တော်ရဲ့စိတ်အတွေ့အထဲမှာဆိုရင်ဒီအာဗြဟံကဘာဖြစ်လို့ယုံကြည်ခြင်းရဲ့ဖခင်ဖြစ်နေတာလဲဆိုတော့ကျွန်တော်ကျမ်းစာထဲမှာပြန်ရှာကြည့်ခဲ့ပါတယ် 지금의 아브라함 그 이전에 아브라함과 같이 하나님을 따르고 믿는 사람이 많이 있었지만은 그 중에서 아브라함은 하나님을 못해 구속 사역 앞으로 예수 그리스도가 이 땅에 오신다는 그 사역을 받은 사람이 아브라함이었습니다. ကျွန်တော်တို့ကတော့ဒီအာဗြဟံရဲ့မတိုင်ခင်ရှိမှာပေါ့ဘုရားသခင်ကိုယုံကြည်တဲ့သူတွေအများကြီးရှိခဲ့ပေမဲ့လေဘာဖြစ်လို့အာဗြဟံကိုမှကြီးယုံကြည်ခြင်းရဲ့ဖခင်ဖြစ်စေတာလဲဆိုတဲ့အကြောင်းအရာကိုကျွန်တော်ရှာနေခဲ့ပါတယ် 그래서 하나님의 믿음의 조상 아브라함을 선택해서 불렀었던 것입니다. ဒါကြောင့်ပေါ့နော်ဒီအာဗြဟံကပေါ့နော်ဒီပရိန်ဓမ္မဟောင်းပရိညင်ကိုပထမအဦးဆုံးလက်ခံရရှိသူဖြစ်တဲ့ကြောင့်ဒီအာဗြဟံရဲ့ယုံကြည်ခြင်းမျိုးဆက်ကကျွန်တော်တို့အခုချိန်ထိဆက်နေတုန်းဖြစ်ပါတယ် 그러면 그때 아브라함은 어떤 사람이었는가? 우리가 생각하는 영적인 존재 뭐 이런 거에 대해 훌륭한 사람이었는가? 그런 사람이 아니었습니다. ကျွန်တော်တို့အာဗြဟံကိုကြည့်တဲ့အခါမှာကျွန်တော်တို့ဒီအတွေ့အကြုံမှာတွေးမယ်ဆိုရင်ပေါ့ဒီအာဗြဟံကအရန်ထူးချွန်တဲ့သူပဲအရန်တော်တဲ့သူပဲလို့တွေးခင်မယ်အဲ့လိုတော့မဟုတ်ခဲ့ပါဘူး 아브라함의 믿음의 가정을 보면은 그 사람도 생활 속에서도 우리가 똑같은 사람이었습니다. 네, ကျွန်တော်အာဗြဟံကိုကြည့်မယ်ဆိုရင်လေပေါ့နော်ကျွန်တော်တို့ဘဝနဲ့အတူတူပဲဖြစ်ပါတယ် 그가 하나님 말씀을 잘 들어서 순종하는 게 아니고 본토 친척 아버지 집을 떠나라고 할 때
그는 자기 생각, 자기 욕심으로 자기가 떠났던 사람입니다. ကျွန်တော်တို့ကဒီအာဗြဟံကိုကြည့်မယ်ဆိုရင်လည်းဘုရားသခင်ရဲ့စကားကိုနားထောင်လက်ခံပြီးတော့ပေါ့နော်ဒီမှာသူ့ရဲ့နေရာကနေသူထွက်လာခဲ့သူဖြစ်ပါတယ် 그래서 히브리서는 그에게 말씀으로 아브라함이 그 전에는 100% 하나님 말씀을 안 들었던 사람이라고 히브리서에는 지적하고 있습니다. အာဗြဟံကပေါ့နော်ဒီဘုရားသခင်ရဲ့စကားကိုနားထောင်တယ်လို့ဆိုရင်လည်းအသေးစိတ်သူ့ရဲ့အကြောင်းကိုပြန်လည်ဖတ်ကြည့်မယ်ဆိုရင်သူ့ရဲ့လောဘအတွက်ကိုပဲအဓိကထားပြီးတော့ပေါ့နော်သူ့ရဲ့ဒီဘုရားသခင်ရဲ့မိမဒီသူ့ရဲ့ဖခင်အိမ်ကနေထွက်ခွာပြီးတော့နော်ဘုရားသခင်ရဲ့မိမချက်ကိုဒီနာခံပြီးတော့ဘယ်သွားမှမသိဖြစ်နေတဲ့အချိန်ကျွန်တော်တို့ပြောပါပြီးတဲ့အခါမှာပေါ့နော်သူကဒီဘုရားသခင်ရဲ့စကားကိုပေါ့နော်သူကနာကျွန်တော်တို့ဒီအတွေ့အကြုံမှာတော့နာခံတယ်လို့ထင်ခဲ့ပေမဲ့အပြည့်အဝနာခံခြင်းမရှိလုံးဝမရှိပါဘူး 하나님은 본토 친척 아비지를 집을 떠나라고 했는데 성경에 보면은 갈대아 우르를 떠나서 그는 아버지 데리와 함께 하란까지 갔습니다. 또 말을 안 들었다는 것입니다. ဘုရားခင်ကတော့သူ့ရဲ့ဖခင်အိမ်ကနေအာဗြဟံကိုထွက်လာခဲ့လို့ပြောခဲ့ပေမဲ့သူ့ရဲ့လောဘတော့ပေါ့နော်ဒီခါလာဒဲပြည်ဥရာမြို့မှာထွက်တော့အခါဖခင်တရားနဲ့ခါနန်မြို့ထိပဲသွားတယ် 또 하란에 가서는 자기 조카를 또 데리고 갔습니다. 그래서 자기 조카를 데리고 가라고 아니라 조카 롯을 또 살리려고 데리고 갔었습니다. ဘုရားခင်ကပေါ့နော်သူအားလုံးကိုထားခဲ့လို့ပြောပေမဲ့သူကသူ့ရဲ့ဒီနီးစပ်ရာသူလည်းသူအရင်ဆုံးခေါ်လာခဲ့သေးတယ်ပေါ့ 여러분이나 나나 똑같이 아브라함도 그때는 되게 말 안 들었습니다. လူကြီးမင်းတို့ကျွန်တော်တို့လိုမျိုးပဲအာဗြဟံလည်းအဲ့တုန်းကဘုရားသခင်စကားကိုလုံးဝအပြည့်အဝနားမထောင်ခဲ့ပါဘူး 그리고 아브라함한테 또 하나님이 약속한테 너한테 준다고 얘기했습니다. 약속을 해줬습니다. ဘုရားသခင်ကအာဗြဟံကိုမင်းကငါဂတိတစ်ခုပေးမယ်ဆိုပြီးပြောခဲ့ပါတယ် 아브라함한테 하나님이 그 약속을 해준 것은 아브라함이 온전히 그 신뢰하지 못하고 그걸 따르지 못하고 순종을 안 했습니다. အာဗြဟံကပေါ့နော်ဒီဘုရားသခင်ရဲ့စကားကိုဒီလိုဂတိပေးမယ်ဆိုတာကိုလည်းအခုချိန်ဒီအပြည့်အဝသူကလုံးဝလက်မခံသေးတဲ့အချိန်မှာပဲဖြစ်ပါသေးတယ် 아브라함이 세금에 있을 때 앞으로 가나안 땅을 너한테 주겠다고 얘기했는데 그 말을 듣지도 않고 우리 같으면 메모라도 해야 했을 텐데 그렇지 않고 자기가 살다가 어려우니까 애굽 땅 다시 내려갔습니다. ကျွန်တော်တို့ပေါ့နော်ဘုရားသခင်ကသူ့အာဗြဟံကိုပြောတယ်ငါမင်းကိုမြေအတစ်တစ်ခုပေးမယ်ဆိုတဲ့ကောင်ကိုသူကကောင်းကောင်းကိုမယုံကြည်နိုင်ပဲနဲ့သူ့ရဲ့အခုလက်ရှိခက်ခဲနေတဲ့အရာတွေကိုပဲသူကရွေးပြီးတော့ပေါ့နော်ဒီမှာသူကနေထိုင်ဖို့စားတောက်ဖို့သူတို့အဆင်ပြေဖို့ပဲကျွန်တော်တို့လိုမျိုးပဲပေါ့နော်အဲဂုရုပြည်ကိုပဲသူပြန်သွားခဲ့တယ် 지금과 똑같습니다. 먹고 살기 위해서는 수단과 방법으로다가 그냥 내 욕심을 산다는 것입니다. ကျွန်တော်တို့အခုလိုမျိုးပဲပေါ့နော်ကျွန်တော်တို့လည်းခက်ခဲနေတဲ့သူကြီးဆိုရင်ဘုရားသခင်ကိုမယုံကြည်ပဲနဲ့ကျွန်တော်တို့စားဖို့နေထိုင်ဖို့ဒါအရင်ဆုံးစဉ်းစားရတဲ့အကြောင်းဖြစ်ပါတယ် 그러나 아브라함의 틀린 점은 자기가 책임감이 있었습니다. ဒါကတော့အာဗြဟံရဲ့ပေါ့နော်ဒီဘုရားသခင်ကပြောတဲ့အကြောင်းအရာတွေဖြစ်ပါတယ် 그래서 아브라함은 우리의 믿음의 조상이 왜 되었을까를 제가 보았더니 ကျွန်တော်ကတော့ဒီလိုမျိုးလူအာဗြဟံကပေါ့ဘာဖြစ်လို့ငါတို့ရဲ့ယုံကြည်ခြင်းဖခင်ဖြစ်ထိုက်တယ်လဲဆိုတော့သူစဉ်းစားခဲ့ပဲလေ 그 아브라함의 그 우리가 왜 훌륭한가를 보면 그 사람은 하나님의 역사가 얼마나 놀라운가를 자기가 이제 깨닫게 되는 것입니다. ဒီမှာဆိုရင်ပေါ့နော်ဒီအာဗြဟံကဒီကျွန်တော်တို့တော်တဲ့တက်တဲ့သူမဟုတ်ဘဲနဲ့ဘာဖြစ်လို့ကျွန်တော်တို့ရဲ့ဒီယုံကြည်ခြင်းဖခင်ဖြစ်နေရလဲဆိုတော့ကျွန်တော်ထပ်ပြီးတော့ပဲစဉ်းစားခဲ့တယ် 그래서 문제가 많고 연약한 사람이 하나님의 은혜로 아름답게 될 수 있는 것은 아브라함을 보면은 나도 그렇게 변할 수 있다는 것이 나타납니다. ဒါကြောင့်အာဗြဟံကိုကြည့်မယ်ဆိုရင်လည်းပေါ့နော်ဒီသူကဘုရားခင်ရဲ့စကားသူ့ကိုဒီမှာမြေအစ်စ်ပေးမယ်သူဘုရားခင်ရဲ့စကားကိုနားထောင်မယ်ဆိုရင်သူကလှပသူ့ရဲ့ဘဝကဘယ်လိုလဲလှပလာမယ်ဖြစ်ပေမဲ့ကျွန်တော်တို့အခုလိုမျိုးပဲเนาะကျွန်တော်တို့လည်းဘုရားခင်ရဲ့စကားကိုနားထောင်မယ်ဆိုခဲ့ရင်ကျွန်တော်တို့ဘဝကလည်းဘုရားခင်ပြင်ဆင်ပြီးသားအလှပဆုံးအရာတွေမှာရရှိမှာဖြစ်ပါတယ် 아브라함이 말도 안 듣고 정말 신뢰가 없는 사람이었지만은 하나님한테 지적받고 나서 그가 두 가지로 하나는 사모하는 거고 하나는 선택하는 것이 두 가지를 잘했습니다. ဒီမှာပေါ့နော်ကျွန်တော်တို့ကဒီမှာအာဗြဟံကိုကြည့်မယ်ဆိုရင်လည်းပေါ့နော်ကျွန်တော်တို့ကဒီသူကမပြည့်စုံတဲ့သူရဲ့ဘဝမှာလည်းသူခက်ခဲနေတဲ့သူဖြစ်ပေမဲ့လည်းသူကဘုရားသခင်ရဲ့ဘက်မှာဆိုရင်သူကဘုရားသခင်ရဲ့ဘက်ကိုပဲရွေးချယ်ပြီးတော့အကောင်းဆုံးလမ်းကိုပဲသူသွားခဲ့တယ် 바로 하나님이 주시는 모든 것에 대해서 우리가 신앙생활할 때 성령의 역사, 하나님의 은혜 모든 것에 대한 신앙의 첫 번째는 행동은 내가 사모해야 됩니다. 그것을. ကျွန်တော်တို့ဒီမှာပေါ့နော်အာဗြဟံရဲ့အကြောင်းလိုပဲကျွန်တော်တို့ကလည်းဘုရားသခင်ရဲ့ဘက်မှာကျွန်တော်တို့ဘလောက်ပဲခက်ခဲနေသည်ဖြစ်စေဘလောက်ပဲဖြစ်နေသည်ဖြစ်စေပြည့်စုံနေသည်ဖြစ်ပါစေဘုရားကိုပဲအဓိကဦးစားပေးဖို့ဖြစ်ပါတယ်
여러분이 예배를 통해서 목사님이 다시 메시지를 통해서 여러분에 발표될 때 저 말이 진짜까 가짜까 이러기 전에 아무튼 사모해야 된다고 그랬습니다. ကျွန်တော်တို့ဒီမှာဘောနော်ဒီတရားဆရာတွေမှာကျွန်တော်တို့ဒီမှာတရားစကားတွေပြောကြတဲ့အခါမှာဟာဒါကဖြစ်နိုင်ပါမလားဒါကမဖြစ်နိုင်ဘူးလားဆိုပြီးတွေးတောနေမယ်အစားပေါ့နော်ဒါကဘုရားသခင်ပြောတဲ့စကားဆိုပြီးကျွန်တော်တို့လက်ခံမှုဖြစ်ပါတယ် 고당 목사님이 이 강대상에서 선포하는 말씀이 맞을까 틀릴까 이러기 전에 사모하는 자에게 하나님은 그 자에게 능력을 주신다고 그랬습니다. ကျွန်တော်တို့ကဘောနော်ဒီတရားဆရာကြီးတွေကျွန်တော်တို့စကားပြောတဲ့အချိန်မှာဒီကျွန်တော်တို့မှာသူတို့ကဒီတရားဆရာကြီးပြောတဲ့စကားကဒါမှားနေပါလားဆိုတာတည်းမဟုတ်ဘဲနဲ့ဒါဘုရားသခင်ကငါ့ကိုပေးတဲ့စကားပဲငါ့ကိုပြောတဲ့စကားပဲဆိုပြီးကျွန်တော်တို့ကလုံးဝchuyênချက်ယုံကြည်မှုအပြည့်အဝနဲ့ပဲဒီရယူဖို့ဖြစ်ပါတယ် 아가페 교회 모든 성도들이 하나님 말씀에 사모하여 하나님의 역사가 이런 여러분 되시길 예수님을 부탁드립니다. ဒီကားကြတော့ဘောနော်ဒီမှာအကာဘီမှာရှိတဲ့သူတွေအားလုံးကိုဘောနော်ဘုရားသခင်ရဲ့စကားကိုဒီအကျွေးမဲ့ယုံကြည်ကြတဲ့သူတွေဖြစ်ပါစေလို့ကျွန်တော်ဆုတောင်းပါတယ် 배터리가 다 나가서 아멘 소리가 하나도 안 들립니다. 아멘 하는 자가 하나님의 축복이 말지어다. အာမင်ဆိုတဲ့အတန်နည်းနည်းတိုးနေပါတယ်အာမင်ဆိုတဲ့အတန်ကျင်းအောင်ဘုရားသခင်ကောင်းကြီးပေးပါစေ 모든 게 여러분이 사모하는 여러분 될 줄 믿습니다. အရာအလုံးကဘုရားခင်ရဲ့ယုံကြည်သူတွေအပြည့်အဝဖြစ်မယ်လို့ယုံကြည်ပါတယ် 하나님의 능력이 여러분에 임할 줄 믿습니다. ဘုရားခင်ကဒီတို့ရဲ့အရေးချင်းတွေကိုတာရေးထုံးပါလာစေဖို့ဆုတောင်းပါတယ် 두 번째는 선택입니다. 아 이러라 저러라 하지 말고 여긴가 저긴가. 여러분이 아가페 교회에 온 것이 첫째 선택이고 하나님 말씀을 들을 때 선택입니다. ဒီဒုတိယအချက်အနေနဲ့ကတော့ဒါရွေးချယ်တယ်ကျွန်တော်တို့ကိုယ်တိုင်ရွေးချယ်ရမယ့်အရာဖြစ်ပါတယ်ဒီလိုမျိုးပေါ့နော်ဒီဟာကဟုတ်သလားဒီဟာကမဟုတ်လားပေါ့ဒီမှာအခုဆိုရင်တော့ဒါလူကြီးမင်းအကာဘီမှာရှိတဲ့သူတွေကပေါ့နော်ငါဒါဖះเจ้าကိုသွားမယ်ဒါလူကြီးမင်းတို့ရဲ့ဒါရွေးချယ်ချက်ဖြစ်ပါတယ်အခုမှဆိုရင်ဒါတရားစကားကြီးနားထောင်မယ်ဒါကလူကြီးမင်းတို့ရဲ့ရွေးချယ်ချက်ဖြစ်ပါတယ် 우리가 신앙생활을 하는 것은 하나님의 역사를 선택하는 것입니다. ကျွန်တော်တို့ကနေထိုင်ရဒီကျွန်တော်တို့ဒီမှာနေထိုင်မှာအရာအလုံးကကျွန်တော်တို့ရဲ့ဆုံးဖြတ်ချက်ကဘုရားခင်ဘက်မှာပဲရှိနေရမှာဖြစ်ပါတယ် 우리가 하나님을 계속 배워서 할 이유가 바로 선택하기 위해서 배우는 겁니다. ကျွန်တော်တို့အခုလိုကျမ်းစာတွေလေ့လာနေတယ်ဘုရားစကားတွေဘုရားကြီးမှာဆရာတွေပြောတဲ့စကားကိုနားထောင်နေတဲ့ကဘုရားသခင်ရဲ့ဘက်မှာကျွန်တော်တို့လုံးဝအပြည့်အဝရွေးချယ်ကြဖို့တာဖြစ်ပါတယ် 제가 아까 막 간증 말씀을 드렸지만 죽어가는 사람 걷지 못하던 제가 이사야서 55장 생각을 바꾸라 생각을 바꾸니까 하나님이 저를 붙잡아 주시고 치료해 주셨습니다. ကျွန်တော်ကတော့ပေါ့ဒီကျွန်တော်ဆရာကြီးကယောဂဖြစ်ပြီးတော့သူလမ်းမလျှောက်နိုင်တဲ့အချိန်မှာဟေရှာယနာဂီကျမ်းခန်းကြီး59မှာစပြီးပြောလို့သူရဲ့စိတ်ကိုပြောင်းပါလို့သူရဲ့ဘုရားသခင်ရဲ့စကားကိုသူရွေးချယ်လိုက်တဲ့အတွက်သူရဲ့ဒီခွဲစိတ်မှုတွေအားလုံးပြီးမြောက်သွားခဲ့တာဖြစ်ပါတယ် 세 번째는 지금 사모하고 결단 사모하고 선택하는 것을 결단하는 것이 우리가 신앙생활의 기본 기초가 되는 겁니다. တတိယအချက်အနေနဲ့ကတော့ကျွန်တော်တို့ကဒီရွေးချယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဆုံးဖြတ်ချက်ချဖို့လိုပါတယ် 자, 다시 한번 이제 아브라함의 기도가 왜 하나님한테 부름받은 날을 보니까 아브라함은 정말 약하게 살았던 사람입니다. အာဗြဟံကိုကြည့်မယ်ဆိုရင်အာဗြဟံရဲ့ဘဝကတကယ်အားနည်းတဲ့ဘဝရှိခဲ့တော့လေသူကဘုရားသခင်ရဲ့ဘက်မှာရွေးချယ်ခြင်းအပြင်သူကဘုရားသခင်ရဲ့ဒီဟိုလှပအောင်ပေါ့သူရဲ့ဘဝကိုလှပအောင်ပေါ့နော် 아브라함이 하나님께 부른 것은 첫 때는 선택이고 두 번째는 자기가 사모하는 첫째는 사모하고 두 번째는 선택이고 세 번째 결단하는 아브라함을 하나님이 발견한 것입니다. ပထမတစ်ချက်ကပေါ့နော်ဒီအာဗြဟံကိုကြည့်မယ်ဆိုရင်ပထမတစ်ချက်ကဘုရားသခင်ရဲ့စကားကိုသူနားထောင်တယ်ပြီးတော့သူရွေးချယ်တယ်တတိယတစ်ချက်မှာဆိုရင်သူတိုင်းရဲ့ဆုံးဖြတ်ချက်ကိုချရတယ်ဖြစ်ပါတယ် 그것을 가지고 있는 아브라함이 자기가 실수가 많고 어려움이 있어도 기도할 때 기도의 줄을 놓지 않았다는 겁니다. အာဗြဟံကဒီမှာအမှားများစွာရှိရသူဖြစ်ပေမဲ့လည်းသူကဘုရားသခင်ဘက်မှာဆုတောင်းခြင်းအားကြီးတဲ့သူဖြစ်ပြီးတော့ဘယ်တော့မှဆုတောင်းခြင်းကိုလက်မလွတ်ခဲ့တဲ့သူတယောက်ဖြစ်ပါတယ် 아브라함의 실수가 많았고 아브라함의 기도에 그때마다 기도의 줄을 붙잡기 때문에 위대하신 신앙의 아버지로 믿음의 조상이라고 하나님이 붙잡아 주십니다. ကျွန်တော်တို့ကဒီမှာပေါ့နော်အာဗြဟံကသူ့ရဲ့ဒီယုံကြည်ခြင်းနဲ့ပေါ့နော်ဘုရားသခင်ထံမှာအမြဲတမ်းဆုတောင်းခြင်းကြောင့်အခုချိန်ဒီပေါ့ကျွန်တော်တို့အားလုံးလည်းဒီသူ့ကိုယုံကြည်ခြင်းရဲ့ဖခင်ဖြစ်တတ်မှတ်ပြီးတော့ဘုရားသခင်ကသူ့ကိုချီးမြှောက်ခဲ့တာဖြစ်ပါတယ် 창세기 15장 1절에서 7절 말씀 보면 아브라함이 줄을 붙잡고 기도하는 모습이 쫙 나타나는 것입니다.
ဒီမှာဆိုရင်ပေါ့နော်ကဘာဦးချမ်းခန်းကြီး15ငယ်တင်းတဲ့ခုံကိုဖတ်မယ်ဆိုရင်အာဗြဟံရဲ့ဆူတောင်းခြင်းကိုအပြည့်စုံတွေ့ရမှာဖြစ်ပါတယ် 그래서 아브라함이 하나님 앞에 아브라함이 여호와를 믿으니 여호와께서 이를 그 의로 그 1장부터 7절까지 생활 속에 아브라함이 그러니까 아브라함 너는 의로운 자라고 이제 그 결론을 칭해 줍니다. ဒီမှာဆိုရင်ပေါ့နော်ကဘာဦးချမ်းခန်းကြီး15ငယ်တစ်ကနေခွန်ထိဖတ်မယ်ဆိုရင်ပေါ့နော်ဘုရားသခင်ရဲ့ဒီယူပါယုံကအာဗြဟံစီမှာလာတယ်ပေါ့နော် 그래서 기도줄을 붙잡고 하나님 앞에 바로 서려고 그 흠 많은 사람 말도 안 듣던 아는 사람을 하나님이 붙잡아 주셨어요. 자기가 처음에 사모하고 처음에 결단하고 이 모든 것이 그 나타났기 때문에 이제 하나님이 그를 의로운 자 아브라함이라고 했습니다. ကျွန်တော်တို့ကပေါ့နော်ဒီအာဗြဟံကဘုရားသခင်ရဲ့စကားတော်အာဗြဟံစီမှာလာတဲ့ကဲတော့ပေါ့ကျွန်တော်တို့လည်းဘုရားသခင်ရဲ့စကားကိုသိချာနားထောင်ပြီးတော့ကျွန်တော်တို့ရွေးချယ်ပြီးဆုံးဖြတ်ပြီးတော့ကျွန်တော်တို့ရဲ့ဒီအဲ့ချိန်ကြားမှာအားလုံးရဲ့ဘုရားသခင်ရဲ့ဒီလက်ရာတွေကကျွန်တော်တို့ဘဝအထဲမှာပေါ့ပေါ်ထွန်းလာမှာဖြစ်ပါတယ် 우리가 기도할 적에 무릎 꿇고 기도해. 뭐 30분이고 1시간이면 많이 기도한 것 같아. 기도 응답이 없어. 아유, 집에 가야겠네. 다 기도를 자기가 가지고 돌아가는 거야. ကျွန်တော်တို့ကပေါ့နော်ဒီကျွန်တော်တို့ကိုယ်တိုင်ဆူတောင်းတဲ့အခါမှာလည်းပေါ့နော်ဒီကျွန်တော်တို့ကဒီမိနစ်20မိနစ်30ဆူတောင်းတယ်ဒူးထောက်ပြီးဆူတောင်းတယ်ဒါပေမဲ့ကျွန်တော်တို့ကဆူတောင်းတဲ့အခါမှာဘုရားသခင်ဘက်မှာအပြည့်အဝဆူတောင်းတာမျိုးပဲနိုင်ကြည့်ပြီးတော့အော်ငါပြန်မယ်အချိန်ရောက်နေပြီပဲအိမ်ကိုပြန်ရမယ်ဆိုအိတ်တွေကောက်လဲပြီးတော့ချက်ချင်းအိမ်ကိုပြန်သွားရမျိုးရှိပါတယ် 근데 아브라함은 그런 기도를 하지 않고 첫 번째로 아브라함은 기도를 할 적에 자기의 모든 걸 다 쏟아냅니다. 숨김이 없습니다. 그 할 적에 쏟아놓는 기도를 하는 아브라함을 볼 수 있습니다. ဒီမှာအာဗြဟံကိုကြည့်မယ်ဆိုရင်ပေါ့အာဗြဟံကကျွန်တော်တို့လိုမျိုးမိနစ်20မိနစ်30လောက်သူ့ရဲ့ဒီမှာစိတ်ကိုပေါ့နော်အိမ်မှာပဲမထားခဲ့ဘဲတော့ဘုရားခင်စီမှာပဲလုံးဝအပြည့်အဝထားပြီးဆူတောင်းတဲ့သူတယောက်ဖြစ်တယ်ဆိုတာကိုကျမ်းစာထဲမှာမြင်တွေ့ရမှာဖြစ်ပါတယ် 아브라함이 조카인 소돔과 롯이 소돔에서 전쟁을 힘을 갔을 때의 소식은 아브라함이 그를 구하기 위해서 집에서 318명의 그 병사들도 데리고 갔었었는데 ကျွန်တော်တို့ကပေါ့နော်ဒီကျမ်းစာထဲမှာဖတ်ကြည့်မယ်ဆိုရင်ပေါ့နော်ဒီအာဗြဟံရဲ့ချက်ကတော့ဒီလောတာပေါ့နော်ဒီလောတာကတောတုံမျိုးမှာစစ်တိုက်ပြီးတော့အဖမ်းခံဆောင်အာဗြဟံကြားတဲ့အခါမှာပေါ့နော်ဒီသူအာဗြဟံကဒီလောတာကိုကယ်ဆယ်ဖို့အတွက်ပေါ့နော်ဒီလေးကျင်ထားတဲ့318ဦးကိုသူခေါ်လာခဲ့တယ် 그래서 15장 1절에 있는 말씀이 다 그 내용의 말씀인데 힘든 일을 할 때마다 한 친히 주시겠다고 하나님이 약속을 했습니다. 그래서 ကျွန်တော်တို့ကဒီမှာပေါ့ကျမ်းစာထဲမှာဖတ်ကြည့်မယ်ဆိုရင်အခက်ဘုရားသခင်ရဲ့အံ့ဖွယ်မှုတွေလောတာအောင်ပွဲခံရခဲ့တယ်မယ်ပေါ့နော်ဘုရားသခင်ရဲ့ပြိညာထပ်ပြီးအတည်ပြုပြီးသူ့ကိုစကားထပ်ပြောပါတယ် 신앙적으로 생활하면 응답이 없을 적은 기도를 하든 내가 하나님한테 구하든 좀 불안한 감이 있어도 아브라함은 모든 걸 다 쏟아놓았다고 했습니다. ဒီကျမ်းစာထဲမှာပြောထားတဲ့အတိုင်းဒီကဘာဦးချမ်းခန်းကြီး15ငယ်1မှာပြောထားတဲ့အတိုင်းပေါ့နော်ထို့နောက်မှာဗျာဒိတ်တော်အပြင်ထောင်ရဖျားဤနှုတ်ကပတ်တော်ဒီအာဗြဟံတို့ရောက်၍အချင်းအာဗြဟံမစိုးရိမ်နဲ့ဆိုတဲ့ဘုရားသခင်ကသူ့ရဲ့အာဗြဟံကိုပြောတဲ့စကားတိုင်းပေါ့နော်အာဗြဟံကလည်းမစိုးရိမ်ဘဲနဲ့ဘုရားသခင်ဘက်မှာသူ့ရဲ့ဒီစိတ်ကိုအပြည့်အဝဆုံးဖြတ်ချက်ချခဲ့ပါတယ် 그래서 이 15장 2절 3절 모든 아브라함이 그에 대해서 하나님한테 인정받고 신뢰받았던 아브라함이 되는 것입니다. ဒီမောင်ပေါ့နော်အခန်းကြီး15ငယ်1ကနေ3ထိဖတ်မယ်ဆိုရင်ပေါ့နော်အာဗြဟံရဲ့ဒါဆူတောင်းခြင်းဘုရားသခင်ရဲ့စကားပြောခြင်းကိုတွေ့ရှိရမှာဖြစ်ပါတယ် 모든 것이 안 되면 원망도 오고 불평도 많은데 아브라함은 그 사람 앞에서도 불평할 줄 모르고 하나님 앞에서 불평할 줄 모르는 사람으로 바뀌어갔습니다. ဒီမှာဆိုရင်ပေါ့နော်အာဗြဟံကိုကြည့်မယ်ဆိုရင်လည်းကျွန်တော်တို့ဒီအနေထားကျွန်တော်တို့ရဲ့ဘဝအထဲမှာကြည့်မယ်ဆိုရင်လည်းကျွန်တော်တို့ကဒီလိုမျိုးဘုရားသခင်ရဲ့ဘက်မှာလည်းကျွန်တော်တို့ကအချို့နာကြီးတဲ့အချိန်တွေရှိမယ်ဘုရားသခင်ကိုမယုံကြည်နိုင်ရတဲ့အချိန်တွေရှိမယ်ကျွန်တော်တို့ဒီလိုမျိုးပဲပေါ့နော်အာဗြဟံရဲ့ဘဝထဲမှာလည်းပဲသူ့မှာခက်ခဲမှုတွေမပြည့်စုံမှုတွေအပြည့်အဝရှိပေမဲ့လည်းပေါ့နော်သူကဘသူရဲ့ရှိမှာဘသူရှိမှာမပြောဘဲနဲ့ဘုရားသခင်စီကိုပဲတိုက်ရိုက်သူပြောခဲ့တယ် 자기가 세상에 살다가 어렵고 힘든 일이 있으면 하나님한테 모든 것을 하나도 남김없이 다 쏟아놓고 다 이 얘기 드리고 있는 것입니다. ကျွန်တော်တို့ကလည်းဒီကျွန်တော်တို့ရဲ့ဘဝထဲမှာခက်ခဲမှုတွေရှိတယ်ဆိုတာဘုရားကျွန်တော်တို့ကဒီလူတွေရှိမှာမပြောဘဲနဲ့ဘုရားသခင်ရှိမှာပဲဘုရားသခင်စီမှာပဲတိုက်ရိုက်ပြောကြဖို့ဖြစ်ပါတယ် 자기 쏟아놨을 적에 거기서 성경에서는 영적 회복이 일어나 아브라함이 영적 회복이 일어났다고 가르쳐 줍니다.
ဒါကြောင့်မို့သူ့ရဲ့ဒီမှာသူကဒီလိုသူ့ရဲ့ဘဝဘလောက်ပဲခက်ခဲနေပါစေပေါ့သူဘုရားခင်ရှိမှပြောခြင်းအပြင်သူဘုရားခင်ကိုပဲကျေးဇူးတင်ပြီးတော့ခါမှာသူ့ရဲ့ဒီဝိညာဉ်ရေးရာလည်းဘုရားခင်ဘက်မှာတာ၍တူကောင်းကြီးဖြစ်ပေါ်လာတာဖြစ်ပါတယ် 자기 욕심을 뭐 주시오 뭐 구하는 게 아니고 자기가 생활 속의 모든 것을 쏟아놨을 적에 하나님이 아브라함의 마음을 다 읽었고 아브라함이 이런 사람이라는 것을 하나님은 다 읽었다는 것입니다. 네, ဒါကြောင့်ဒီမှာအာဗြဟံကဘလောက်ပဲခက်ခဲနေသူဘုရားခင်ဘက်မှာဆက်လက်ဆုတောင်းနေတဲ့အတွက်ကြောင့်ဘုရားခင်ကအာဗြဟံရဲ့စိတ်ကိုသိပြီးတော့အာဗြဟံကဒီလိုလူပါလားဆိုပြီးတော့ဘုရားခင်ကပြောပါတယ် 자, 첫 번째로 아브라함은 기도할 때 구하고 바라는 욕심이 아니고 다 쏟아놓았다. 다 쏟아놓을 때 하나님이 아브라함을 알았다 이것입니다. ကျွန်တော်တို့ကဒီမှာတော့ဒီဒုတိယအချက်နေကြတာပေါ့နော်အာဗြဟံကဒီမှာသူဘုရားခင်စီမှာဆုတောင်းတယ်အဲ့ဒါကြောင့်သူ့ရဲ့ဟာကိုသူ့ရဲ့စကားသူ့ရဲ့လိုအပ်ချက်တွေကိုဘုရားခင်ကသိတယ်ဟာဟုတ်ပြီဒါအာဗြဟံတာပါလားဆိုတာကိုဘုရားခင်ကသိရှိတော်တာဖြစ်ပါတယ် 여러분이 하나님한테 기도할 때 구하고 바라는 것 뭐 돈, 물질, 세상 것이지 아니고 내가 생활 속에 다 쏟아놓았을 때 하나님은 여러분의 마음을 여러분의 생각을 다 주관하시고 지도해 주십니다. ကျွန်တော်တို့ကလည်းပေါ့နော်ဘုရားသခင်စီမှာဆုတောင်းတဲ့အခါမှာကျွန်တော်တို့ရဲ့ဒီဘုရားသခင်ကိုငွေပေးပါလို့ကျွန်တော်တို့လိုအပ်ချက်တွေလိုမျိုးမတောင်းဘဲနဲ့ပေါ့နော်ဘုရားသခင်ကိုယေရှုတင်နေဆိုတဲ့စကားအဖြစ်ပြောခြင်းအဖြစ်ဒီယေရှုတင်တတ်တဲ့သူတွေဖြစ်ပါစေလို့ဘုရားသခင်ကောင်းကြီးပေးပါစေ 두 번째로는 아브라함이 듣는 기도를 하는 것입니다. ဒုတိယအချက်ကတော့နော်ဘုရားဒီအာဗြဟံရဲ့ဆုတောင်းတဲ့ကိုဘုရားခင်ကြားတာဖြစ်ပါတယ် 아브라함이 첫 번째 모든 걸 다 쏟아놨어. 그리고 아브라함은 기도의 줄을 붙잡고 가만히 있으면 하나님 말씀이 들릴 때까지 있었던 아브라함이라고 가르쳐 줍니다. 그래서 아브라함ကိုကြည့်မယ်ဆိုရင်ပေါ့နော်သူဘုရားခင်ဘက်မှာတိုးဝင်နေဘုရားခင်ဘက်မှာဆုတောင်းတဲ့အထက်ကြောင့်ဒီငြိမ်ဝတ်စာဆုတောင်းပြီးတော့ဘုရားခင်အတန်တော်ကိုသူကြားတဲ့အထိသူဆုတောင်းတာခြင်းဖြစ်ပါတယ် 여기서 창세기 15장 1절에서 4절의 말씀 보면 여호와의 말씀이 임하여 이르시되 바로 이제 그 다음에 다 쏟아나왔으니까 아브라함에 대해서 이제 전하는 말씀 하나님이 들을 수 있도록 대답해 준답니다. 네, ကျွန်တော်တို့ဒီကဘာဦးချမ်းခန်းကြီး15ငယ်1ကနေ4ထိပြန်လဲဖတ်ကြည့်မယ်ဆိုရင်လည်းပေါ့နော်ဒီထာဝရဘုရားရဲ့နှုတ်ကပတ်တော်ကအာဗြဟံတို့ရောက်လာ၍ဒီလိုမျိုးဆုတောင်းချက်ကိုပဲကျွန်တော်တို့ခဏခဏတွေးရှိရမှာဖြစ်ပါတယ် 바로 여기서 내가 기도를 받은 게 아니고 하나님의 음성을 듣는 것이 내가 저는 걸 대답해 주는 게 아니고 내 마음을 다 열어놨을 때 하나님은 너에게 주시는 아브라함이 그걸 받았다는 것입니다. ကျွန်တော်တို့ဒီမှာပေါ့နော်ဘုရားသခင်ရဲ့စကားအတန်တော်ကိုကြားတဲ့အာဗြဟံကြားတဲ့အတိုင်းပဲကျွန်တော်တို့ရဲ့စိတ်မှာဘုရားသခင်စီမှာဆုတောင်းတဲ့အခါမှာကျွန်တော်တို့ရဲ့လောဘတွေအားလုံးကိုဆွတ်ပြီးကျွန်တော်တို့ရဲ့စိတ်နှလုံးသားကိုဘုရားခင်ဘက်မှာကျွန်တော်တို့အပြည့်အဝဖွင့်ထားတဲ့အခါမှာဘုရားသခင်ရဲ့အတန်တော်ကကျွန်တော်တို့ထဲမှာကြားလာပြီးဇန်တဲ့သူတွေအားလုံးကိုပါပြောကြားနိုင်ရတဲ့အခွင့်ပေးမှာဖြစ်ပါတယ် 그래서 모든 걸굴 내놓을 적에 기도에 응답받는 아브라함이 하나님의 음성을 들었던 아브라함을 우리한테 가르쳐 줍니다. 네, ဒီကတော့ဒါကကျွန်တော်တို့ဒီအာဗြဟံရဲ့ဒီမှာအကြောင်းအရာကိုဖတ်ရှုခြင်းအပြင်ကျွန်တော်တို့ဘလို့ဘုရားခင်ထံမှာဆုတောင်းအောင်မယ်ဆိုတာကိုသင်ကြားခြင်းအကြောင်းအရာဖြစ်ပါတယ် 그럼 하나님이 어떻게 응답을 주셨을까? 세 번째는 설득하는 기도입니다. ဒီနောက်ဆုံးဒီတတိယအချက်အနေနဲ့တော့ဒီမှာပေါ့နော်ဘုရားခင်ရဲ့အတန်တော်ကိုကြားဖို့ကျွန်တော်တို့ဘလို့ဘုရားခင်ဆုတောင်းမယ်လေပေါ့နော်အဲ့လိုမျိုးဖြစ်ပါတယ် 아브라함의 그 하나님이 아브라함에게 설득을 합니다. 이렇게 내용을 설득 설명을 해준다. 아 네. ဒီကတော့ဒီအာဗြဟံကျွန်တော်တို့ဒီအာဗြဟံဆုတောင်းခဲ့သူကျွန်တော်တို့ကလည်းဘုရားခင်ဘက်မှာရွေးချယ်ဘုရားခင်သဘောကျလာအောင်ပေါ့နော်လူတယောက်ကကျွန်တော်တို့သဘောကျလာတယ်ဆိုရင်ကျွန်တော်တို့လူချင်တာအကုန်ပြီးရလေအဲ့လိုမျိုးပေါ့ဘုရားခင်သဘောကျလာအောင်ကျွန်တော်တို့ဘယ်လိုမျိုးဆုတောင်းမလဲပေါ့နော် 그래서 창세기 15장 6절에 보면 아브라함이 여호와를 믿으니 여호와께서 그를 의로 여기시고 아까 말씀드린 것 같이 그렇게 설득을 당할 수 있는 자가 의로운 자라고 칭해 줍니다. 네, ကျွန်တော်တို့ဒီမှာပေါ့နော်ကဘာဦးချမ်းခန်းကြီး15ငယ်6မှာဖတ်ကြည့်မယ်ဆိုရင်ပေါ့အာဗြဟံသည်သာရဘုရားကိုယုံကြည်သည်ဖြစ်၏သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏လို့ပြောထားတာပါလေ 그래서 그다음부터는 하나님이 주시는 말씀을 아브라함이 다 받아서 움직였던 사람 아브라함을 가르쳐 줍니다. 네, ဒါကတော့ဒီအာဗြဟံဘုရားသခင်ကအာဗြဟံကပေါ့နော်ဘုရားသခင်ရဲ့စကားတွေအားလုံးကိုရယူပြီးတော့ဒီဘုရားသခင်ဘက်မှာသူလုံးလုံးလည်လည်ဘုရားသခင်ကသူ့ရဲ့ယုံကြည်ခြင်းကိုလည်းဖြောင့်မတ်ခြင်းကဲ့သို့မှတ်သွားတယ်လို့ပြောပါတယ် 그래서 아브라함이 의로운 사람이라고 했을 적에 사도 바울이 뭐라고 그랬냐면 이것은 곧 믿음으로써 의롭게 되는 근거가 여기서 나왔다고 그랬습니다. 뭐예요? 믿음의 근거. 아 네.
아브라함이 의로운 사람이 되었다는 것은 사도 바울은 믿음의 근거, 의로운 자가 믿음의 근거다. ဒီမှာဆိုရင်ပေါ့နော်အာဗြဟံကလည်းပေါ့သူ့ရဲ့ဒီဘယ်လိုခေါ်မလဲအဲ့ဒါကျွန်တော်ဘုရားသခင်ရဲ့ဘက်မှာလုံးဝဒီယုံကြည်ခြင်းအပြင်ဘုရားသခင်ရဲ့စကားပေါ်မှာသူအခြေခံခြင်းအပြင်သူ့ရဲ့ဒီဖြစ်ပေါ်လာတဲ့အရာအလုံးကိုသူဘုရားခင်ဘက်မှာတာရေးကျေးဇူးတင်ခြင်းအပြင်ဒါသူပြောကြားခြင်းဖြစ်တယ် 이것을 보면은 우리가 세상 생활 속에 내 고집, 내 생활에 대해서는 하나님 앞에 하나님이 두 손 벌기고 금식하고 철야를 기도해도 들어주시질 않습니다. ကျွန်တော်တို့ဘက်ကတော့ကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်ရဲ့လူဘဝမှာနေထိုင်တဲ့အခါမှာကျွန်တော်တို့ရဲ့စိတ်ကိုပေါ့နော်ဒီလိုမဖွင့်ထားခဲ့ဘူးဆိုရင်ကျွန်တော်တို့ဘယ်လောက်ပဲအစာရှောင်ဆူတောင်းနေဖြစ်စေကျွန်တော်တို့ဘယ်လောက်ပဲဒီလက်မြောက်ပြီးဆူတောင်းနေဖြစ်စေဘုရားခင်ကကျွန်တော်တို့ရဲ့အတန်ကိုလုံးဝကြားမှာမဟုတ်ပါဘူး 자기 모든 건 쏟아놓고 자기 고집이나 모든 걸 불어넣고 하나님한테 엎드려 기도할 적에 하나님이 바로 새로운 의로운 사람으로 만들어서 쓰신다는 겁니다. ဒီလိုမျိုးပေါ့နော်ဘုရားခင်ကျွန်တော်တို့ဘယ်လောက်ပဲဆူတောင်းပြီးဘုရားခင်မကြားတာဘာလို့မကြားလဲဆိုတော့ကျွန်တော်တို့ရဲ့ဒီမကောင်းတဲ့အရာတွေပေါ့လောဘတွေကိုမစွန့်ပြစ်နိုင်ဘဲနဲ့ဆူတောင်းခြင်းအဖြစ်ဖြစ်တယ်။ဒါမျိုးဘုရားခင်ကကျွန်တော်တို့ကဘုရားခင်ကိုသဘောကျလာအောင်ဆူတောင်းရတဲ့အကြောင်းဘယ်လိုဆူတောင်းမလဲဆိုရင်ပေါ့နော်ကျွန်တော်တို့ကဘုရားခင်ကိုယုံကြည်ခြင်းအဖြစ်ဆူတောင်းရမှာဖြစ်တယ်။ 오늘 이 시간 예배드리는 모든 아가페 교회 성도들이 의로운 자 되기를 예수님으로 부탁드립니다. ဒီမှာအကာဘီမှာရှိတဲ့အခုဆူတောင်းလာပြီးဆူတောင်းနေကြတဲ့သူတွေအားလုံးကလည်းဘုရားသခင်ထံမှာဒီကျွန်တော်တို့ရဲ့စိတ်ကဒီယုံကြည်ခြင်းအပြည့်နဲ့ဘုရားသခင်ဆံမှာဆူတောင်းတဲ့နိုင်ကြတဲ့သူတွေဖြစ်ဖို့ဘုရားသခင်ကောင်းကြီးပေးပါစေအာမင် 아까보다는 조금 배고픈 것 같아 소리가 적어졌어. ကျွန်တော်ဘိုက်စာနေလို့လည်းသူအတန်နဲ့တူးတယ် 예배가 끝날 시간이니까 자꾸 시계 보면 안 돼요. 하나님이 이제부터 시작하는 거예요. 얘기를 해요. 기도는 우리의 마음을 움직여 주시는 하나님의 설득이어야 된다는 것입니다. ကျွန်တော်တို့ကတော့ဒီဆူတောင်းတဲ့အခါမှာခုနပြောခဲ့ပြီးသလိုပဲဘုရားခင်ထံမှာအပြည့်အဝဆူတောင်းသွားဖို့ဖြစ်တယ် 아브라함과 같이 기도에 설득당하는 여러분 될 적에 여러분이 믿음의 사람이 될 줄 믿습니다. ကျွန်တော်ကတော့ဒီမှာဘုရားခင်ကသူ့ရဲ့စကားတိုင်းပေါ့နော်အာဗြဟံကိုဒီမြေအစ်ပေးခဲ့လို့လူအများကြီးပေးခဲ့လို့ပဲဒီမှာရှိတဲ့သူတွေအားလုံးကိုလည်းဘုရားခင်ကောင်းကြီးများချပေးမယ်လို့ကျွန်တော်ယုံကြည်ပါတယ် 하나님 앞에 내가 설득당하는 그 자체가 하나님이 나를 만져주시고 내가 하나님을 만질 수 있다는 것입니다. ကျွန်တော်တို့ကပေါ့နော်ဒီဆူတောင်းတဲ့အခါမှာလည်းကျွန်တော်တို့ကဘုရားခင်ကိုတွေ့ရမယ်ဆိုတဲ့ဒီစိတ်အားဖြင့်ဆူတောင်းခြင်းအားဖြင့်ဘုရားခင်ကလည်းဒီကျွန်တော်တို့ရဲ့စိတ်ရင်းအမှန်ကိုလက်ခံပြီးတော့ဘုရားခင်နဲ့တူကျွန်တော်တို့ကတွေ့နိုင်မှာဖြစ်ပါတယ် 여러분이 기도하는 지금 현재의 상태가 아름다운 미얀마 거룩한 크리스찬의 미얀마 되길 예수님으로 부탁합니다. ဒီမို့ပေါ့နော်ကျွန်တော်တို့ဆူတောင်းဒီဆူတောင်းချက်တွေမှာလည်းပေါ့နော်ဘုရားခင်ရဲ့ဒီဘုရားခင်ကိုတာရေးကျေးဇူးတင်တဲ့စိတ်ယုံကြည်ခြင်းအပြည့်ရှိသောစိတ်နဲ့ပဲဆူတောင်းနိုင်ကြတဲ့မြန်မာသူမြန်မာနိုင်ငံသားတွေဖြစ်ဖို့ကျွန်တော်တို့ဆူတောင်းပေးပါတယ် 아멘 소리가 또 차고 아멘 하는 자가 축복이 말지어다 အာမင်ကျေးဇူးနဲ့ရပြီဖြစ်ပါစေ 다시 돌아오면 아브라함은 인간적으로 볼 때는 문제가 많고 우리와 같이 부족한 사람이었습니다. ဒီထပ်ပြီးပြောရမယ်ဆိုရင်တော့ပေါ့ဒီအာဗြဟံကသူ့ရဲ့ဘဝမှာလည်းဒီခက်ခဲနေတဲ့သူမပြည့်စုံတဲ့သူတယောက်ဖြစ်တယ် 그러나 그 아브라함은 기도하는 사람이 되었기 때문에 하나님은 그 기도 가운데 그를 만지셨고 그를 쓰다듬어 주셨습니다. ဒီမှာဆိုရင်ပေါ့နော်ဘုရားခင်ကသူအာဗြဟံကသူဘယ်လောက်ပဲခက်ခဲနေသည်ဖြစ်ပါစေသူကယုံကြည်ခြင်းအားဖြင့်ဆူတောင်းတဲ့အခါမှာဘုရားခင်ကသူ့တွေ့တဲ့အတွက်သူလိုအပ်တဲ့အရာအားလုံးကိုဘုရားခင်ကပေးခဲ့ခြင်းဖြစ်တယ် 우리와 똑같은 사람이나 그런데 하나님은 그를 불렀고 그를 어루만져서 믿음의 조상 아브라함을 세웠던 것입니다. ကျွန်တော်တို့ကလည်းဆူတောင်းတဲ့အခါမှာပေါ့နော်အာဗြဟံကိုစံနမူနာထားပြီးတော့ကျွန်တော်တို့ရဲ့လိုအပ်ချက်တွေအားလုံးဆိုတာထက်ဘုရားခင်ကိုယေရှုတင်တဲ့စိတ်နဲ့ပဲဆူတောင်းကြဖို့ဖြစ်တယ် 오늘 가르쳐 준 아브라함과 같이 기도의 줄을 놓지 않으면 여러분도 기도와 응답이 하나하나 다 받을 줄 믿습니다. အာဗြဟံကလည်းပေါ့နော်သူဘလောက်ပဲခက်ခဲပါစေသူ့ရဲ့ဆူတောင်းခြင်းကိုဘယ်တော့မှလက်မလွတ်ခဲ့တဲ့ကဲ့သို့ပဲเนาะကျွန်တော်တို့အားလုံးလည်းဒီမှာလက်မလွတ်ဖျက်ဒီဆူတောင်းခြင်းကိုလက်မလွတ်ဘူးဆိုရင်ဘုရားခင်ကတစ်ခုပြီးတစ်ခုကျွန်တော်တို့အထဲမှာပြည့်စုံလာစေမှာဖြစ်တယ် 여러분도 기도로 아름다운 인생을 받기를 부탁드립니다. ကျွန်တော်တို့ဒီမှာဘုရားခင်ရဲ့နှုတ်ကပတ်တော်တွေကိုကြားနာပြီးတော့ဆူတောင်းဖို့ဖြစ်ပါတယ် 여러분도 기도로 성숙한 삶, 즐거운 기쁜 삶을 만드는 여러분 되시길 부탁드립니다. ဒီမှာဆိုရင်ပေါ့နော်ဒီဆူတောင်းပြီးတော့အရာအလုံးကဘုရားခင်ရဲ့ယေရှုတော်ကြောင့်အားလုံးပျော်ရွှင်ကြဖို့ပျော်ရွှင်စွာနဲ့ဆူတောင်းကြဖို့ဆူတောင်းပေးပါတယ် 자,
여러분 중에서 세상 삶 속에서는 여러 가지가 있습니다만 우리 아브라함을 보면 믿음의 조상, 믿음의 부모, 그리고 믿음의 이야기가 여러분 자식과 그 대대손손에 우리 아버지가 믿음의 아버지였다는 여러분 되시길 예수님으로 부탁드립니다. ကျွန်တော်တို့ဒီမှာပေါ့အာဗြဟံကဲ့သို့ကျွန်တော်တို့ဆူတောင်းခြင်းအပြင်ကျွန်တော်တို့ရဲ့ဒီမျိုးနောက်ထပ်မျိုးဆက်တွေအားလုံးကလည်းကျွန်တော်တို့ကယုံကြည်တည်နေဆူတောင်းတယ်ဆိုရင်ကောင်းကြီးများကလည်းသူတို့စီမှာတက်ရောက်တဲ့ကဲ့သို့သူတို့ကိုယ်တိုင်ကလည်းသူတို့ကိုယ်တိုင်ကျွန်တော်တို့ကိုကြည်ခြင်းအပြင်ငါ့ရဲ့အဖေကလည်းဒီဖျားခင်ဘက်မှာလုံးဝအားကြီးပါလားဆိုရင်သူတို့ရဲ့စိတ်ထဲမှာကအစဖျားခင်တုံ့ပြန်ခြင်းတွေတားရေးတက်ရောက်လာစေမှာဖြစ်တယ် 아멘. 축복이 받지어다. 기도드립니다. ဆုတခဏဆူတောင်းပေးပါမယ် 이 시간도 살아 역사하셔서 오늘 주일 아가페 교회에서 아버지 부족한 제가 말씀을 전했습니다. ကျွန်တော်တို့ဒီမှာအကာပီမှာရှိတဲ့သူတွေအားလုံးထံကိုဖျားခင်ရဲ့ပြောကြားသောစကားများကိုကျွန်တော်ကိုယ်တိုင်မပြည့်စုံသေးပေမဲ့လည်းဖျားခင်ရဲ့စကားအပြင်ပြောကြားခဲ့ခြင်းဖြစ်တယ် 아버지 저는 부족하고 병든 데가 많고 세상에 아버지 가치가 없는 자이지만 오늘도 호장로 목사님 불러주셔서 이들한테 말씀을 전했습니다. ကျွန်တော်ကတော့ဒီမပြည့်စုံသူဖြစ်ပေမဲ့ခက်ခဲနေတဲ့သူဖြစ်ပေမဲ့လည်းဒီမှာရှိတဲ့ဆရာရဲ့ဖိတ်ကြားမှုအပြင်ဘုရားသခင်ရဲ့စကားများကိုပြောကြားရတယ်ကိုလည်းကျေးဇူးတင်ပါတယ် 성령님 인도해 주셔서 감사합니다. ကျမ်းစာများကိုတင်ကြားပေးရတဲ့အတွက်လည်းကျေးဇူးတင်ပါတယ် 우리 모든 성도님들에게 성령이 임하셔서 오늘의 선포된 말씀이 생활될 수 있도록 허락하여 주시옵소서. ကျမ်းစာထဲမှာဘုရားသခင်ပြောကြားတဲ့စကားတိုင်းကျွန်တော်တို့ရဲ့ဆုတောင်းချက်ကိုလုံးဝလက်မလွတ်ဘဲအမြဲတမ်းဆုတောင်းနိုင်ကြတဲ့သူတွေဖြစ်ဖို့ဘုရားသခင်ကောင်းချီးပေးသနာတော်မူပါ 믿음의 조상 아브라함과 같이 가정에서 믿음의 아버지가 되고 믿음의 어머니가 될 수 있도록 인도하여 주시옵소서. ကျွန်တော်တို့အားလုံးဒီလေဘုရားအာဗြဟံကဲ့သို့ယုံကြည်ခြင်းဖခင်ဖြစ်တဲ့ကဲ့သို့ကျွန်တော်တို့ရဲ့ယုံကြည်ခြင်းဖခင်ယုံကြည်ခြင်းမိခင်များဖြစ်ကြဖို့ဘုရားသခင်ကောင်းချီးပေးပါ 오늘 배운 아브라함은 어떤 상황에서도 기도의 줄을 놓지 않았습니다. ဒီနေ့တင်ကြားခဲ့ရတဲ့အတိုင်းအာဗြဟံဒီလေဘယ်တော့မှသဘောခက်ခဲနေသည်ဖြစ်စေဆုတောင်းခြင်းကိုလက်မလွတ်တဲ့ကဲ့သို့ 아브라함은 자기의 모든 감정을 하나님께 모두 쏟아나왔던 아브라함입니다. အာဗြဟံဒီလေဘုရားသခင်ရဲ့ဘက်မှာလုံးဝဒီယက်တီပြီးတော့ပေါ့နော်ဘုရားသခင်ရဲ့ဘက်မှာအမြဲတမ်းဆုတောင်းနေတဲ့သူတယောက်ဖြစ်တဲ့အကြောင်းကျေးဇူးတင်တယ် 그때마다 하나님 말씀을 듣는 자로 변했던 아브라함이었습니다. တော့ကဲတော့အာဗြဟံရဲ့အကြောင်းအရာကိုကျွန်တော်တို့ဒီမှာတင်ကြားခြင်းအဖြစ်ဒီမှာရှိတဲ့သူများအားလုံးအာဗြဟံကဲ့သို့ဖြစ်စေဖို့ဘုရားသခင်ကောင်းချီးပေးပါ 하나님의 뜻과 방법 아버지가 가르쳐 주는 설득할 때마다 아버지가 세상을 그렇게 살았던 아브라함입니다. ဘုရားသခင်ရဲ့သဘောနဲ့ဘုရားသခင်ရဲ့အလိုတော်အရအာဗြဟံကတင်ကြားသောအဖြစ်ကျွန်တော်တို့စီမှာလည်းတက်ရောက်စေပါ 오늘 이 예배 모인 모든 여러분들이 믿음의 조상 아브라함을 남기를 예수님으로 부탁드립니다. ဒီမှာရှိတဲ့သူတွေအားလုံးကလည်းအာဗြဟံကဲ့သို့ဘုရားသခင်ပြီးသောမြေအသစ်များမှာဘုရားသခင်အတွက်တာ၍အလင်းလေးနိုင်တော်သူများဖြစ်စေတော်မူပါ 오늘을 감사드리며 예수 이름으로 기도합나이다. ဒီနေ့မူပြုသမျှအမှုအားလုံးကိုယေရှုတင်တယ်လို့ဝန်ခံယေရှုခရစ်တော်၏နာမတော်အဖြစ်ဆုတောင်းပါတယ်အာမင်